ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်ရင်းပြည်ပခရီးသွားအေတယ်ရီပူမူများပြားစွာလက်ပတ်နားသွားအဓိကစိန်ခေါ်မှုဖြစ်နေမှုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ပြည်ရင်းပြည်ပခရီးသွားအေတယ်ရီပူမူများပြားစွာလက်ပတ်နိုင်ဖို့တက်ဆိုင်ရာနယ်မြေဒေသအေဂျင်အီနယ်လျှက်စစ်မီရခက်ခဲတွေကခရီးသွားလုပ်ငန်းကဏ္ဍတွေအတွက်အဓိကစိန်ခေါ်မှုဖြစ်နေတယ်လို့ခရီးသွားလုပ်ငန်းအတိုင်းဝိုင်းကနေသိရပါတယ်။ လက်ရှိခရီးသွားလုပ်ငန်းကဏ္ဍမှာအခြေခံအဆောက်အအုံနဲ့ဟိုတယ်ခန်းလုံလောက်သောမိရထားကလွဲလို့လေကြောင်းအဝေးပြေးလမ်းမကြီးတွေကောင်းမွန်သောဆက်သွယ်ရေးစနစ်တွေကောင်းမွန်လာတာတွေရှိပေမဲ့တရားစင်မီနိုင်ရပိုင်းအခြားရရှိတာနဲ့နယ်မြေအေဂျင့်ဓာတ်တွေကအခက်အခဲရှိနေတာလို့ခရီးသွားလုပ်ငန်းရှင်တအုပ်ဖြစ်သူဦးတက်လွင်တို့ကအခုလိုပြောပြထားပါတယ်။ဒီအစိုးရကိုယ်တိုင်ကဒါဟာဒီ ဒီအကြောင်းကတော့အဓိကရီကော့စ်ပေါ့နော်အဲအခုကကျူးကျန်ရေးသွားလို့မရဘူးလေအဲဒါကမန္တလေးကြားမှာဆိုတော့လေးနဲ့ပြေတော့ပုံစံသွားတယ်ပုံစံကြတော့လက်ကြားမှာချက်ပွိုင်းနေရှိတယ်ဟိုတိကျမှုတွေကလည်းတခါတလေဖြစ်ရင်လမ်းတွေပိတ်တယ်နော်ဟိုရှောင်သွားတာရှိတယ်မန္တလေးနဲ့ပကံကြားမှာရေချောင်းလိုင်းဆိုလုံးဝသုံးလို့မရဘူးဟိုဒီ electricity infrastructure မှာဟို transportation ကဏ္ဍလည်းဒါလေကြောင်းလိုင်းတွေလမ်းမကြီးတွေပေါ့ highway လမ်းမကြီးတွေမြေထားမှာရွေလွဲပေါ့နော်အကုန်ကောင်းသွားပြီအဲ telecommunication ဆိုတဲ့အရင်ကောင်းသွားပြီနော်ရောက်တဲ့နေရာမှာဒါဆိုပြီးတော့ဟို ပြတ်ပြလို့ရပါပြီအဲနောက်ခုနပြောတဲ့ဒီဟိုတယ်တွေပါတယ်ဖရန့်ချိုက်ဇ်လည်းကောင်းပါပြီငွေကြေးကဏ္ဍနဲ့ဒီဖက်စစ်ဒီကဏ္ဍကတော့စိန်ခေါ်နေတော့ပေါ့ပြီးခဲ့တဲ့နှစ်ခရီးသွားရာသီချင်းကဟိုတယ်လုပ်ငန်းအများစုဟာပြပအဲ့တဲ့ဝင်ရောက်မှုရောကြတာအခန်းဝင်ဆောင်ခဆေးရိတ်တိုးတောင်းလို့မရတာစရရခက်ခဲတွေနဲ့ရင်ဆိုင်ရတယ်လို့ဟိုတယ်လုပ်ငန်းရှင်များအသင်းကဆိုပါတယ် ဒါကြီးခရီးသွားလုပ်ငန်းမှာကျွမ်းကျင်လှုပ်သားရှာပါလာတော့ဗီဇာကဆရတဲ့ငွေရေးကြေးရေးဆိုင်ရာကိစ္စတွေမှာကန့်တတ်မှုများပြားတာတွေလည်းအခက်အခဲရှိနေပြီးအခုစတင်နေပြီဖြစ်တဲ့ခရီးသွားရာသီအတွက်ခရီးသွားလုပ်ငန်းရှင်တအုပ်ဖြစ်တဲ့ဦးတက်လွင်တို့ကဆက်လက်တုံ့တက်ပါတယ်။ခရီးသွားဝင်ရောက်မှုကတော့သိပ်သမားသေးဘူးဗျ။ဟိုမတင်ကတဲ့ဆိုင်တော့လည်းတူးတက်မယ်လို့တော့မျှော်လင့်ပါတယ်။မတင်
ဗီဇာကင်လာတဲ့လူတိုင်းက tourist မဟုတ်ဘူးလေ tourist ဗီဇာကင်နေတဲ့ tourist ဟိုဗီဇာလွယ်လို့သာလာကြတာဟိုဟိုပါဘောကျွန်တော် business ဗီဇာတို့အဲကျွန်တော် non immigrant ဗီဇာတို့ social ဗီဇာတို့ကြတော့ဟိုကန့်သက်ချက်တွေရှိတယ်အဆင့်တွေရလည်းရှိတယ်ဆိုတော့ကျွန်တော် tourist ဗီဇာကြတော့ online ရှောက်လာတယ်အဲ့တော့ tourist ဗီဇာနဲ့လာရင် tourist မဟုတ်ဘူးအဲ့တော့ 2.3on her the 0.23 million ဆိုတော့ဟိုနှစ်သိန်း3000လောက်လာတယ်လို့တော့ပြရတယ်2022မှာ2023မှာတော့အခုဟိုတရင်တော့ပြချာမထွက်သေးဘူးပေါ့နော်ဒါပေမဲ့မိနစ်ကတော့များတယ်ဒါပေမဲ့ဒီထက်မှာအဲတသိန်းမပြည့်ဘူးပေါ့နော်ဟိုတကယ်ဟိုဒီဟိုတယ်ကြီးရဆင်းရဲရဆိုရင်ဟိုတယ်တွေမှာတဲတယ်ကြီးရှင်တွေလက်ပတ်တဲ့ဧည့်ရတသိန်းမပြည့်သေးဘူးအဲ့တော့အင်ဂျင်နီယာနိုင်ငံတွေနဲ့ရှင်မိနစ်ကထိုင်းအောင် 11 million ဒီခုဆို30%ကျော်ထိပြန်မှန်ထားပြီလက်ရှိစတင်နေတဲ့ခရီးသွားရာသီအတွင်းအင်းလေးနဲ့ညောင်ရွှေရဲ့ပွဲတော်ချိန်များမှာတော့ခရီးသွားတွေပိုတိုးပြီးလာရောက်တော့သက်ဆိုင်ရာကလည်းနိုင်ငံအချို့ကိုစိုက်ရောက်ဗီဇာပေးတာတွေရှိနေတဲ့အတွက်ခရီးသွားဧည့်သည်တွေပိုဝင်လာဖို့လဲဟိုတယ်လုပ်ငန်းရှင်တွေကမျှော်လင့်နေကြပါသေးဒါပေမဲ့ခရီးသွားဒေသတွေရဲ့လုံခြုံမှုဆိုင်ရာတွေနဲ့အိန္ဒိယချင်းထိုင်းနဲ့တရုတ်နိုင်ငံတွေလိုခရီးသွားနိုင်ငံတိုင်းလိုဗီဇာဖြည့်လျှော့ပေးတာတွေလှုံ့ဆော်ပေးမယ်ဆိုရင်တော့ခရီးသွားဧည့်သည်တွေအရှိန်အဟုန်နဲ့များလာနိုင်တယ်လို့ဝိုင်းရင်ခရီးသွားလုပ်ငန်းကျွမ်းကျင်သူတွေကသုံးသပ်ထားပါတယ်။ပြီးခဲ့တဲ့နှစ်ကခရီးသွားဧည့်သည်တွေအဖြစ်လာရောက်သူတွေထဲမှာတော့ဗီယက်နမ်ထိုင်းစတဲ့ခရီးသွားဧည့်သည်တွေအထူးကလာရောက်ကြပြီးလာမယ့်ခရီးသွားရာသီမှာတော့စိုက်ရောက်ဗီဇာပေးထားတဲ့တရုတ်နဲ့အိန္ဒိယနိုင်ငံတွေကခရီးသွားတွေခိုင်ရိုက်လေကြောင်းလိုက်ဖွင့်လင်းထားတဲ့ရုရှားနိုင်ငံခရီးသွားတွေပိုဝင်လာဖို့ခရီးသွားနဲ့ဟိုတယ်လုပ်ငန်းတွေပန်းမျှော်လင့်ထားတယ်လို့သိရပါတယ်ရှင်။